အလုံးမဲမြန်မာဘာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။စောင်းရသည်ဇီးကွက်ရောက်လာတဲ့အချိန်ဥရောပထိပ်တန်းကလပ်အသင်းတွေကစားမအသစ်တွေခေါ်ယူဖို့ကစားမဟောင်းတွေကိုရောင်းချဖို့ပြင်ဆင်နေတဲ့အချိန်လာလီဂါထိပ်တီးကလပ်ဘာစီလိုနာအသင်းကရောအရာ၄ကိုလုဖို့အချိန်ရှိဘူး။သူတို့ရဲ့နံပါတ်၁အနေနဲ့ကလပ်သင်းကိုဥစားမေဩခရတေကဘယ်သူဖြစ်မလဲ။ဘာစီလိုနာဩခရရာထူးကိုဘယ်သူရရှိမလဲ။ဘယ်တော့ကျင်းပမလဲဆိုတာကိုပဲအဓိကစောင့်ရရနေပါတယ်။လက်ရှိမှာတော့ဘာစီလိုနာအသင်းက2015 6ရာသီကစပြီးတော့ဥက္ခရာဟောင်းဘာသိုမေယူရဲ့ဥဆောင်မှုနဲ့2020ခုနှစ်အထိတောက်လျှောက်ဥဆောင်ခဲ့တဲ့အချိန်ဒီမှာကိုမှတ်မှတ်ပေရောင်းချခဲ့ပြီးမှမလူလာတဲ့အပြောင်းရွှေ့တွေမှာငွေတွေအများကြီး၃၀၀ကနေ 2020ခုနှစ်အတွက်တနစ်တာရဲ့ဝင်ဝင်အကောင်ဆုံးအသင်းယူရို3500ကျော်ထိရခဲ့တဲ့ဘာစီနားဟာလုံးဝကိုကျွေးမီဒီမြင့်တက်ပြီးတော့အစိုးဝါဆုံးအခြေအနေရှိနေတယ်။ဒါကြောင့်ဒီလိုအခြေအနေတွေကိုရုန်းထွက်နိုင်ဖို့ပြည်ထနာတွေအားလုံးကိုဖြေရှင်းပေးနိုင်မယ့်ဥဆောင်သူခေါင်းတယောက်ကိုသူတို့ရှာဖွေနေခြင်းကဩခရရွေးကောက်ပွဲကို2023မတ်လမှာကျင်းပဖို့စီစဉ်ခဲ့တယ်။ဒါပေမဲ့ကံဆိုးစွာနဲ့ပဲပြည်ထနာတွေပိုပိုကြီးလာတဲ့အချိန်မှာဘာစီနားသင်းကဩခရတိရွေးကောက်ပွဲကို2023ဇန်နဝါရီတုန်းကပဲကျင်းပဖို့ဆုံးဖြတ် ဖြစ်တဲ့ဒါ၂လဆိုပြီးကျင်းပတဲ့အခြေဩဂရဟောင်းဘာသိုမယူကလည်းဒီစမပိုင်းကနှုတ်ထွက်သွားတဲ့အခါသူ့ရဲ့နေရာမှာကာလိုတက်စကာကယာယီဩဂရဖြစ်ဆောင်ရွက်နေတယ်။ဒီနေရာမှာဩဂရတိတွဲဝင်ရောက်ရှင်ပြိုင်ကြတဲ့ဒီကောင်စုစုပေါင်း9ယောက်ရှိတယ်။ဘာစီနားအသင်းက traditional club အသင်းတစ်သင်းဖြစ်တဲ့အခါမှာဒီအသင်းကြီးကိုဘယ်လိုဦးဆောင်မလဲဆိုတဲ့အခြေမှာကလပ်သင်းရဲ့ဩဂရဟောင်းဖြစ်ဆောင်ရွက်ခဲ့မှုတဲ့ယူအန်လာပိုတာအပါဝင်ဖီတာဖုန်းနဲ့토နီဖရိုင်ရှာဆိုတဲ့၃ယောက်ပါဝင်တဲ့ကျန်တဲ့ဩဂရလောင်းတွေအများကြီးဝင်ကြရတယ်။တကယ်တော့ပထမ စီဒ ्रू ရွေးကောက်ပွဲလုပ်တဲ့အခါမှာဒါဩခရာလောင်၄ယောက်ကိုရွေးထုတ်တဲ့အခါမှာလာပိုတာကမဲရီထွက်တပေါင်းကြိုတီရာပြီးတော့သူကဒီဩခရာလောင်ယာတုမှာခြေပန်းဆားနေတယ်ဒါနဲ့နောက်ဆုံးအစီရွေးချေတဲ့၃ယောက်စင်းမှာတော့လာပိုတာရဲ့ဗီတီဖုန်းနဲ့토နီဖရိုင်ရှာတို့၃ယောက်ဂျန်ခဲ့တယ်ဆိုတော့ဘာစီလိုနာဩခရာရွေးကောက်ပွဲကိုကလတ်တင်ဘက်က လာမယ့်ဇန်နဝါရီ24ရက်နေ့မှာတရားဝင်ကျင်းပတော့မယ်။စော်ဘိုင်းနုံကတော့ကတ်လန်မာယောစပိတ်မှာပါကိုဗစ်ပြတနာတွေမြင့်တက်နေမှုကြောင့်ပုံမှန်တိုင်းကျင်းပဖို့ခက်ခဲနေတဲ့အခြေအနေကနေနောက်ဆုံးမှအတူပြုခဲ့တယ်။ဘာစီလိုနာဩခရာရွေးကောက်ပွဲကတခြားဩခရာရွေးကောက်ပွဲနဲ့မတူတာကနည်းနည်းလေးထမ်းပြရတယ်။ပြည်နိုင်ငံမာယောဘာစီလိုနာမာယောကတ်လန်မာရှိတဲ့ဒီပြည်နယ်တွေမှာသတို့အနေနဲ့ဩခရာရွေးကောက်ပွဲအတွက်မဲပေးနိုင်တဲ့နေရာ10နေရာရှိတယ်။ဆဗီရိုမက်ဒရစ်တို့နဲ့မာယောကဒီလိုထိပ်တန်းမြို့ကြီးတွေမှာမဲပေးလို့ရတဲ့၃နေရာထားပြီးတော့ကတ်လန်မာကို ညာထားပြီးတော့ဒီ၁၀နေရီကနေဩခရာလောင်းတွေကိုရွေးရမှာပါဩခရာလောင်းတွေကိုဘာစီလိုနာဘုတ်အဖွဲ့ဝင်နေပေးတတ်အပါဝင်မဲပေးရွေးချယ်ခွင့်ကစုစုပေါင်းတသိန်းတထောင်ရှိတယ်အဲ့တသိန်းတထောင်ရဲ့မဲကိုဩခရာလောင်း၃ယောက်ကရှင်ပြိုင်ရမှာဖြစ်ပြီးတော့အများဆုံးရတဲ့သူဟာဘာစီလိုနာဩခရာတစ်ဖြစ်လာမှာပါလက်လောဥက္ကဋ္ဌရဘာစီလိုနာဩခရာယာဒူးကိုရရှိဖို့ခြေပန်းစားနေသူက၂၀၀၃ခုနှစ်ကနေ၂၀၁၀ခုနှစ်ထိဘာစီလိုနာရဲ့ဩခရာယာဒူးကိုရယူခဲ့မှုတဲ့လာပိုတာမှာဖြစ်ပါတယ်လာပိုတာအနေနဲ့သူ ပြက်ကလဟောင်းကိုအရင်လိုပြန်လဲအောင်မြင်မှုတွေရရှိဖို့ပိသက်တေကယုံကြည်နေကြတယ်။အစောပိုင်းတုန်းက Vitaphone ကအရင်ကရေးပန်းဆားနေတယ်။ Vitaphone ကသူ့ရဲ့ပြောစော်ပုံတွေသူ့ရဲ့လေလောင်းမှုတွေဟာပိသက်တေကိုခြေနက်စေပေမဲ့နောက်ပိုင်းမှာတော့ Laporta ပေါ်အားပေးသူတွေတဖုံတို့ပြောင်းသွားတယ်။ Barcelona အသင်းကနေ Laporta ထွက်တာကလေအုတ်ခရရွေးကောက်ပွဲပြန်ရှုံးသွားလို့မဟုတ်ဘူး။သူကိုယ်တိုင်က နိုင်ငရေးလောကတင်းကိုဝင်မဲဆိုတဲ့စွန့်ဖြဲချက်ကြောင့်ဘာစီနားကနေထွက်ခဲ့တာဒီအတွက်ကြောင့်ပေးသက်တွေကသူဟာဦးဆောင်သူကောင်းတယောက်ဖြစ်ယုံကြည်နေစေရှိတယ်ပထမအဆင့်ရွေးကောက်ပွဲပနားမအဆင့်မှာသူဟာမဲယူတဲ့တပေါင်းချို့ရရတယ်ဒုတိယတခေတ်ထပ်ရွေးတဲ့အခါနောက်ဆုံးတခါတင်၃ရောက်မှာလန်ပိုတာက6625နဲ့အများဆုံးရပြီးတော့ဗီတာဖုန်းက2ဝက်တောင်မရဘူးရ4400ပဲရပြီးတော့ဒီ토နီဖရိုင်ရှာက2000ချို့ပဲရတယ်အတ ିକ ဘာစီနားပေးသက်တွေလန်ပိုတာကိုယုံကြည်စေတဲ့အချက်စော်ပိုင်းတို့ကဗီတာဖုန်းရဲ့ပလန်တွေဗီတာဖုန်းသွားမယ့်အခြေအနေ ပီးဒက်တီကလက်ခံထားရင်ကလာပိုတာကိုယ်တိုင်ကရီယမက်ဒရစ်ရဲ့ဆန်တီယာဂိုဘန်နီဘေးရဲ့퀸ဘေးနာမှာရှိတဲ့အဆောင်တစ်ခုမှာသူ့ရဲ့ရုပ်ပုံမျက်နှာပိုစတာအကြီးကြီးတင်နေပြီးတော့မက်ဒရစ်ကိုငါပြန်လာပြီးမင်းတို့ကိုကြော်တက်မယ့်အတင်းငါလက်ထက်မှာမင်းတို့ကိုငါတို့ဆန်တီယာဂိုဘန်နီဘေးမှာ6 9တွင်းခဲ့တယ်5ခုတွင်းခဲ့တယ်ဆိုတော့ကြွေးကြော်မှုတွေနဲ့သူကပီးဒက်တီကိုစပီးတော့အင်ထရိုယူထွက်တဲ့အခါအဲ့ဒီပိုစတာကနေစပီးတော့ကတ်လန်ပြည်သူတွေအားလုံးဟာဖီတာဖွန်ကန်ညွန်လာပိုတာကိုပြောင်းသွားတယ် လာပူတာကိုယ်တိုင်ကကျွန်တော်နံပါတ်၁အနေနဲ့မက်ဆီကိုဆက်ထိန်သိရမယ်။မက်ဆီရဲ့အခြေအနေကတော့ကျွန်တော်ရဲ့လက်ထံမှာလည်းမရှိဘူး။ဒါပေမဲ့သူများဆက်နေမလားဆိုပြီးအစွမ်းဆုံးကြိုးစားရမယ်။ဒါပေမဲ့လက်ရှိနေထားရာဘာစီလိုနာဩခရာရီကော့ပွဲအတွက်၂၄ရက်နေ့မှာခြေမမယ့်အခြေအဲသူတို့ transfer market ကသူတို့အနေနဲ့တပတ်ကျော်လောက်ကြန့်နေတယ်။ဒီပြားမှာဘာစီလိုနာအသင်းကအခုလှလို့စင်ပါပိဋ္တတည်းရဲ့ဆန္နာအရ VitaFon ကိုလည်းသူက၂ဆဂျုံနဲ့လာပူတာကဥဆောင်နေပြီ။ဆိုတော့ဘာစီလိုနာအသင်းအနေနဲ့နံပါတ်၁ကမက်ဆီကိုဘာကြောင့်ဒီချုပ်ဆုပ်ဖို့ဆက်နေဖို့လုံနေတဲ့အခြေမှ ဖျမီတွေများနေတဲ့ဘနာရေးဆိုင်ရအခခဲတွေကိုလာဘိုတာရှင်းထုတ်ရမယ်။တို့အနေနဲ့ကဘာမှာရှိတဲ့ခိတ်တန်းရှိရှိတဲ့စပွန်ဆာစာချုပ်တွေအပြောင်းလဲတွေကို तू လုပ်မယ်။နောက်တစ်ခုက night နဲ့တို့ချုပ်ထားတဲ့စာချုပ်အရာတတန်းတိုးစာချုပ်ပြောင်းဆိုတဲ့အခါမှာ night ဘက်ကကလတ်တီရဲ့အခြေအနေကိုဘလို့ကုညီပေးရမယ်ဆိုတဲ့အချက်တွေတစ်ဖက်မှာလဲကတ်လန်ကလပ်အသင်းရဲ့တွင်တွင်တွင်ပြင်ပါစပွားရေးဆိုင်ရာကြာဆင်းမှုတွေပုံရေးမြင့်မှုတွေကိုလာဘိုတာဘက်ကပလန်တွေစနစ်တကျချပြတဲ့အခါမှာပြည်သက်တွေယုံကြည်လာတယ်။ဒါကြောင့်လည်းအခုလောလောဆယ်မှာဘာစီလိုနာအသင်းဟာငွေသိပ်မရှိတဲ့ငွေသုံးနိုင်မှုကတ်ခဲတဲ့အတွက်ကြောင့်အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မယ့်ကစားမ၃ကိုစပီးချင့်ကတ်တဲ့အခါမှာမန်ချက်စတာစီးတီးရဲ့နောက်ခံလူအဲရစ်ကာစီယာကလူရသည်မှာ free တေရာ ရရမယ်မန်ဖစ်ဒီပိုင်းလေးတေးကြပေါရလုံနေပါဖြစ်တယ်ဂျော်ဂျီယိုဖိုင်နယ်တန်လေးတေးကြပေါရမယ်ဒါမျိုးရသေးမှာ process ကတဖြည်းဖြည်းနဲ့သွားတဲ့အခါမှာဘာစီနားပိသက်တည်ယုံကြည်မှုပြန်ရလာပြီလာပိုတာကပဲဘာစီနားအသင်းကိုဥဆောင်သူဖြစ်ရှိမှာလားတဖက်ကဗီတာဖုန်းကတော့လက်ရှိနီပြရော်နီကူမန်ကိုထုတ်ပြီးတော့ဂျန်ဗီဟနန်တက်ကိုခန့်မယ်ဆိုတဲ့အချက်တွေကိုပြောထားတဲ့အခါမှာနီပြတယောက်ကိုလော်လော်ကူထုတ်လော်လော်ကူခန့်တာတိတ်ဖြစ်ဖို့မလွယ်ဘူးဗျဒါริกาဗီတာဖုန်းဘော်ကိုစိုက်နေတတ်မှုယုံ내သွားတာလည်းဖြစ်နိုင်တယ်ဒါမဲ့တေးကြတာက 2003ခုနှစ်ကနေ2010ခုနှစ်ဒီဘာစီလိုနာအသင်းကိုအမှတ်ပေးချန်ပီယံ၄ကြိမ်အပါအဝင်ချန်ပီယံလိ၅ကြိမ်ရအောင်စွမ်းဆောင်ပေးတဲ့ဟူရန်လာပိုတာတယောက်ကနာမအဆင့်ဥက္ခရာရွေးကောက်ပွဲရဲ့မဲအများကြီးမှထိတ်ဆုံးမှရခဲ့တဲ့ဒုတိယအဆင့်နောက်ဆုံး၃ယောက်ထဲကျန်တဲ့မင်းမှလည်းသူအများဆုံးရထားတော့ January 24ရက်နေ့မှာဂျင်းပါမယ်နောက်ဆုံးအဆင့်ဥက္ခရာရွေးကောက်ပွဲမှာမဲပေးသူတသိန်းတပေါင်းတဲကနေ तू ဘယ်တော့ထိရမလဲ तू ဟာအများဆုံးဖြစ်လာဖို့ခြေပန်းဆန်းနေလို့ဆယ်စုနှစ်တစ်ခုကြာဘာစီလိုနာကိုကြိုးပြောင်းလာမဲ့လာပိုတာရဲ့ခီ तू ဘယ်လို ဆောင်လေဘာစူနာဩခရာတိယာဒူဟာသူ့ကိုတစ်ဖက်ကနှစ်ယောက်ကရောရှင်နေမလားဆိုတဲ့အခြေအနေကိုစောင့်ကြည့်ရတော့မပါပိသက်တီကရောဘယ်လိုမြင်ကြလဲဘာစူနာအသင်းတခိတစ်ခါကအသင်းအဖြစ်ပြောင်းလဲတည်ဆောက်နေမလားဘာဒီပြုပြင်ပြောင်းလဲသွားတာဒီတွေ့ရမလဲကုံးမမှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါဗျာ